Yeah.
ဟုတ်ပြီဟုတ်ပြီဟုတ်ပြီဒီချင်းနေရောပြိတ္တရီကနားမလည်နဲ့နေတာဖြစ်နေပါတယ်ခင်ဗျာဒါပြိတ္တကတော့ဘယ်ဘက်တော့လက်ဝိတ္တမားတွေရဲ့တမင်းရှင်ဆိုကျွန်တော်လည်းဘာမှမပြောလို့ပါဘူးသို့တော့အာကစားလည်းအာကစားအလေးရပေါ့ဘယ်လိုထိုးနေရလဲကျွန်တော်မြင်တွေ့နေရပါတယ်ခင်ဗျာဒီလိုတမင်းရတော့ ကျွန်တော်တို့နှမင်းနဲ့50ပြုံးချက်ကြဆိုတော့ကျွန်တော်တို့ခုနှစ်ဆက်ကပြည့်ထွားမှာကိုကျွန်တော်တို့၅ကြီးထဲမှာပြည့်ထွားမှာဖြစ်ပါတယ်ခင်ဗျာ။၅ကြီးထဲမှာပြည့်ထွားမှာကျွန်တော်တို့ဒီဟာ၄ကြီးထဲမှာပဲအရှုံးပေးပေါ်ရဖြစ်ပါတယ်ခင်ဗျာ။အဲ့ဒါကြောင့်ဝိုင်းရမှာခေါ်ထားပေးပါကျွန်းဝိုင်းတိုင်းရှင်သာမဏေကြီးရဲ့ဇပန်ပြန်ကျွန်တော်တို့မန္တလေးကကြားကြီးကကြက်ကလေးကြီးရဲ